ဆိုတော့အားလုံးပဲမင်္ဂလာပါเนาะဒါကျွန်တော်ဒီdashboard တမ်းပြီး Azure administration course ကနေကျွန်တော်ပြန်နေကြည့်ပါတယ်ကျွန်တော်ပြီးခဲ့တဲ့ lot မှာကျွန်တော်ဘာလုပ်ခဲ့လဲဆိုလို့ရှိရင်ကျွန်တော်ဒီ Windows VM ဆောက်ခဲ့ပြီးပါပဲเนาะဆိုတော့ဒီနေ့ကဘာလုပ်မလဲအဲ့ဒီ Windows VM ပေါ်မှာကျွန်တော်တို့က IIS web server ကျွန်တော်လာတင်မယ်ပေါ့เนาะဆိုတော့ကျွန်တော် everyone feature လုပ်ပါမယ်အဲ့တော့ row base ကိုပဲသွားမယ်ဒီမှာကျွန်တော် VM နဲ့ဒါထားမယ်ဘာတင်မလဲဆိုတော့IIS ပေါ့နော်ဒီမှာ web server IIS ပါရှိရဲ့ okay add feature လုပ်လိုက်တယ် next restart ချဖို့လုပ်ရင် restart ချပေါ့နော် install ခေဝနာဒါနဲ့သူ installation လုပ်ရင် installation ပြီးသွားရင်ကျွန်တော်ဒီ IP နဲ့ကျွန်တော်တို့ကအပြင် browser နဲ့လှမ်းခေါ်လိုက်တယ်ဆိုလို့ရှိရင်သူကweb server ခေါ်လို့ရမှာဒါပေမဲ့ရမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ကခုနကတော့ကျွန်တော်တို့က port ကို inbound ကိုကျွန်တော်တို့က IP port တစ်ခုဖွင့်ပေးခဲ့တာဆိုတော့ကျွန်တော်တို့ကဒီအားဆိုရင်HTTP port ဖြစ်တဲ့ port 80ကိုကျွန်တော်လာဖွင့်ပေးရမှာဒီမှာပြီးတော့နော် networking နဲ့ကိုလာမယ် networking ရဲ့ဒီမှာ add inbound port တွေကso any one destination က any web service မှာဒီမှာကျွန်တော် custom solution ညာကျွန်တော်ဒီမှာကိုထည့်ခြင်းနဲ့ port ထည့်ရမှာเนาะအဲ့လိုမှသူဒီမှာရှိနေပြီလားရှိရဲ့ HTTP ကိုတိုင်မယ်ဆိုဒီမှာ port 80နဲ့เนาะဘာလို့မှ allow လုပ်မယ်เนาะ okay ဒါကပါလေသူရဲ့ rule နဲ့မယ် HTTP ပေါ့เนาะဒါ HTTP ကြောင့် allow လုပ်ခဲ့ရမှာလို့ပေါ့เนาะဒါ add လုပ်လိုက်မယ်ဆိုတော့ဒါဆိုရင်သူကHTTP နဲ့လာတယ် port 80တော့ allow လိုက်ပြီ HTTPS နဲ့ port 443ပါလောက်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်နောက် IIS နဲ့ IIS ပေါ်မှာကျွန်တော်တို့ကဒီ certificate တွေကျွန်တော်တွင်ရမယ်နော်ဆိုတော့ဒီ youtube.com/c/dashboard.mm မှာကျွန်တော်တင်ထားရှိရဆိုတော့အဒီမှာလာကြည့်လို့ရပါမယ်အဲ့မှာ IIS ကိုဒီ SSL နဲ့ဘယ်လိုတွင်ရဆိုတာလုပ်ရတာရှိရဆိုတော့ကျွန်တော် channel လေးကို subscribe မလုပ်ရသေးဘူးဆိုတော့ subscribe လုပ်ပေးကြပါဘောနော်ဆိုတော့ဒီမှာပေါ့နော် number 7အနေနဲ့ရှိရဲ how to create IIS website with SSL ပေါ့နော်ဆိုတော့ဒီမှာလာကြည့်လို့ရဒီတိုင်းလေးနော်okay တူပြီးသွားပြီပေါ့အခု okay အဲဒါရင်ကျွန်တော်တို့ဒီ IP နဲ့ကျွန်တော်တို့အပြင်မှာပေါ်ကြည့်လိုက်မယ်ပေါ့နော် okay ဒီမှာလည်းဒီ IIS web server အောင်မြင်သိမ်းပြီးနော်ဒီပုံမှာကျွန်တော် HTTP HD ပါတင်ခုနကျွန်တော်ပြခဲ့တဲ့ tutorial ဆက်ကြည့်ပေးပါအားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်လက်ဒီမှာပြန်တွေ့ကြပါမယ်